မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးနဲ့အားလုံးကိုဝေမျှကျင်တာကတော့ Honda Fit Shuttle Hybrid ကားတွေပေါ့နော်အဲ့ဒီကားတွေကို G-scan နဲ့ဖတ်မယ်ဖတ်ပြီးလို့ရှိရင်အထဲထဲမှာဘယ်လိုအချက်လက်တွေရှိနေလဲ data တွေကဘယ်လိုပုံစံမျိုးရှိနေလဲဆိုတဲ့ဟာလေးကိုဒီဗီဒီယိုဖိုင်လေးနဲ့ဖော်ပြပေးချင်ပါတယ်အဲ့တော့ကျွန်တော်တို့ G-scan မှာဆိုလို့ရှိရင်ဒီမှာ Honda ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ Honda ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ Honda နဲ့ပတ်သက်တဲ့ဒီကားတွေကျလာမယ်ပေါ့နော်အော်တိုလည်းရွေးလို့ရတယ် manual လည်းရွေးလို့ရတယ်ကျွန်တော် manual ကိုရွေးလိုက်မယ်ရွေးလိုက်ပြီးလို့ရှိရင်ကျွန်တော်တို့သူ့မှာ Japan domestic လားဒါမှမဟုတ်လို့ရှိရင်ဒီနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်သူက16ပင်လားပေါ့နော်ဒီမှာဆိုရင် international မှာဆိုလို့ရှိရင်လည်းရွေးလို့ရတယ်ဒါမှမဟုတ်လို့ရှိရင် Japan domestic လည်းရွေးလို့ရပါတယ် international ဆိုရင်တော့16ပင်နဲ့ဒီကျွန်တော်တို့တစ်ခါလေးရွေးလိုက်မယ်ဆိုရင်သူထဲထဲဝင်သွားမယ်ဒါမှမဟုတ်ရင် Japan domestic ဆိုလို့ရှိရင်လည်းကျွန်တော် Japan domestic ထဲမှာအတိအကျပေါ့နော်ကျွန်တော်တို့ဒီ Honda Fit Shuttle Hybrid ဆိုပြီးတော့ရွေးလို့ရပါတယ်ဒီမှာဆိုရင် Fit Shuttle Hybrid ပေါ့နော် GP2 ပြီးလို့ရှိရင်ဒီ LDA နဲ့သူ့ရဲ့ model year ကဒီ2011ဖြစ်တဲ့အတွက်ဒါကိုရွေးလိုက်မယ်တကယ်လို့12နဲ့13ကြားဆိုရင်ဒါရွေးမယ်ပေါ့နော်13နဲ့14ကြားဆိုရင်ဒါရွေးပြီးတော့14အထက်ဆိုရင်ဒါကိုရွေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့2011ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒါကိုရွေးလိုက်မယ်ဆိုလို့ရှိရင်သူ့မှာရွေးချယ်လို့ရတာတွေကတော့အများကြီးပါ system search နဲ့ရွေးမယ်ဆိုလို့ရှိရင်တော့အများကြီးပဲကြာလာမှာဖြစ်ပါတယ်ဒီကားတစ်စီးလုံးမှာရှိနေတဲ့ system တွေပေါ့နော်ဥပမာ ABS တွေရှိမယ် engine ဘိုင်းတွေရှိမယ်နောက် SRS တွေရှိမယ်ပေါ့နော်ဒီ IMA ဘိုင်းတွေရှိမယ်အကုန်လုံးကိုဒီစစ်တာဖြစ်တဲ့အတွက်အကြာကြီးစစ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့လိုမဟုတ်ဘဲနဲ့တစ်ခုချင်းစီကိုပေါ့နော်ဥပမာ engine လားဒါမှမဟုတ်လို့ရှိရင်ဒီ transmission ဘိုင်းလား ABS လားပေါ့နော်တစ်ခုချင်းကိုစစ်ချင်တယ်ဆိုလို့ရှိရင်တော့တစ်ခုချင်းစီကိုနှိပ်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီ hybrid အကြောင်းကိုဒီစစ်ချင်တာဖြစ်တဲ့အတွက် IMA ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် IMA ရဲ့အရှိကတော့ integrated motor asset ဖြစ်ပါတယ်အဲ့တော့ဒါကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီပေါ့နော်ဒီ hybrid နဲ့ပတ်သက်တဲ့အချက်လက်တွေကြာလာမှာပဲဖြစ်ပါတယ်ခါလေးကြာလို့ရှိရင်တော့ဆက်ဝင်ရတာအနည်းငယ်ကြာတဲ့အခြေအနေလေးရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူက screen မှာပေါ့နော်ဒီ5ခုပေါ်လာမယ် DDC analyze ဆိုပြီးတော့ရှိမယ်နောက်တစ်ခုကဒါကတော့ဒီကျွန်တော်တို့အမြဲတမ်းဖတ်နေတဲ့ဒီ code ပေါ့နော် OBD code ဖတ်တယ်ဆိုတဲ့ဟာဒါပါ data တွေကို analyze လုပ်တယ်ဆိုတာကတော့ data အချက်လက်တွေကိုစစ်ဆေးတယ်ပေါ့နော်ဒါနဲ့စစ်ဆေးပါတယ်အဲ့တော့ကျွန်တော်တို့အဓိကဒီနေရာမှာ3ခုအများဆုံးသုံးတယ်ပေါ့နော်ဒီ code တွေဖတ်မယ်ကုတ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ engine ထဲမှာရှိနေတဲ့ဒါမှမဟုတ်ရင်ပေါ့နော် EBS ထဲမှာရှိနေတဲ့သူ့ရဲ့ဒီရွေးချယ်လိုက်တဲ့ပုံမူတည်ပြီးတော့ပေါ့နော်အဲ့ဒီရဲ့အချက်လက်တွေကိုဖတ်မယ်နောက်တစ်ခုကတော့ special function ဆိုတာကတော့ကျွန်တော်တို့ဥမာတွေနဲ့ landing လုပ်တာတွေ calibration လုပ်တာတွေပေါ့နော်ဒါတွေကိုဒီမှာဝင်ရောက်ပြီးတော့ဒီ function တွေမှာဝင်ရောက်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ DDC ဖတ်ကြည့်မယ်ပေါ့နော်ကုတ်ဖတ်ကြည့်လိုက်မယ်ကုတ်ဖတ်လိုက်မယ်ဆိုရင်တော့ဒီမှာတော့လောလောဆယ်ကတော့ no ကုတ်ပေါ့နော်ကုတ်ကတော့ဘာမှမရှိဘူးဒါဆိုရင်ကျွန်တော်တို့ကဒီတောင်လေးနဲ့ဘက်ပြန်ထွက်လို့ရပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ data တွေဖတ်မယ်ပေါ့နော်ဒီနေရာတော့အရေးကြီးလာပါပြီအဲ့တော့ကျွန်တော်တို့ဒီကားကတော့ဒါကားကောင်းတဲ့ကားတစ်စီးပေါ့နော်ဒါကတော့စက်ရုံထုတ်တော့မဟုတ်ဘူးကျွန်တော်တို့ဒါဂျပန်ကြဖြစ်တယ်အဲ့တော့ဒါအနည်းဆက်ဆုံးပေါ့နော်ကျွန်တော်တို့ဒီသူ့ရဲ့ original data နဲ့အနည်းဆက်ဆုံးအခြေအနေလေးမှာရှိနေတဲ့ data ဖြစ်တဲ့အတွက်ဒီ data ကိုကျွန်တော်ကဒီမှတ်တမ်းတင်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Honda Fit Shuttle ဆိုလို့ရှိရင်တော့ဒီကားတစ်စီးမှာဒါတွေကအနည်းဆက်ဆုံးဖြစ်တဲ့အတွက်ကျွန်တော်တို့ကဒါတွေနဲ့တိုက်ဆိုင်ပြီးတော့စစ်ဆေးလို့ရပါတယ်ဥပမာအနေနဲ့ engine ရဲ့ဒီ motor ရဲ့ speed ပေါ့နော်ပြီးလို့ရှိရင်သူ့ရဲ့ voltage တွေရှိမယ်နောက်ပြီးတော့ engine coolant ရဲ့ temperature ပေါ့နော်ပုံမှန်တော့ဒါ90ဝန်းကျင်လောက်မှာရှိမယ်နောက်ပြီးတော့ဒီ throttle position မှာဆိုလို့ရှိရင်လည်း15%လောက်ကပုံမှန်ပါပဲအဓိကတော့ကျွန်တော်တို့ IMA ကိုစစ်တယ်ဆိုလို့ရှိရင်တော့ battery ကိုအဓိကစစ်ပါတယ် battery မှာကျွန်တော်တို့သူ့မှာဆိုလို့ရှိရင်ဒီ battery ရဲ့ IMA battery ရဲ့ temperature sensor ပေါ့နော်ဒီမှာဆိုရင် temperature sensor 3လုံးပါတယ်ပေါ့နော်သူ့ရဲ့ voltage တွေကဆိုလို့ရှိရင်တော့ဒီမှာ2.2 ပတ်ဝန်းကျင်နေမှာရှိပါတယ်ဒီသူ့ရဲ့အပူချိန်အနေနဲ့ကတော့31ပတ်ဝန်းကျင်နေပေါ့နော်အဲ့တော့ဒီလောက်အပူချိန်ဆိုရင်ကဒါပူတယ်လို့ပြောလို့မရပါဘူးပုံမှန်အခြေအနေလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူ့ရဲ့အပူချိန်တွေကဒီမှာ32 30ပေါ့နော်ဒီပတ်ဝန်းကျင်ပဲရှိတာဖြစ်တဲ့အတွက်သူ့ရဲ့ဘူအားလည်းဒီလောက်ပဲရှိတယ်ဒါဆိုရင်တော့ဒါကျွန်တော်တို့က
ပုံမှန်အခြေအနေလို့ပြောလို့ရပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ IMA battery ရဲ့ module တွေရဲ့ total voltage ပေါ့နော် battery အားတွေအားလုံးပေါင်းက114ပေါ့နော်အကြမ်းမြင်ကတော့130ပတ်ဝန်းကျင်လောက်ရှိပါတယ်အဲ့တော့ဒါဆိုရင်လည်းဒါကောင်းတယ်လို့ပြောလို့ရပါတယ်နောက်တစ်ခုအရေးကြီးတဲ့ဟာပေါ့နော်ကျွန်တော်အချက်လက်တွေကတော့အများကြီးပါဒါပေမဲ့အရေးကြီးတဲ့ဟာအနေနဲ့ကျွန်တော်ဖတ်တာကတော့ IMA battery ရဲ့ usable capacity ပေါ့နော်ဒီ capacity ကဒါကျွန်တော်တို့85ဖြစ်တဲ့အတွက်အိုးသစ်တွေကတော့ဒါ100ခိုင်နှုန်းပေါ့နော်အိုးသစ်လုံးဝဒါဒီစက်ယုံကနေထုတ်လာတဲ့ဟာမှာ100ခိုင်နှုန်းအဲ့တော့ဒီအိုးသုံးပြီးသားဒီ hybrid battery အိုးတွေကတော့သူ့ရဲ့ရာခိုင်နှုန်းက85လောက်ဖြစ်တဲ့အတွက်ဒါပြောမှဆိုရင်ကောင်းတဲ့အခြေအနေလို့ယူဆပါတယ်အဲ့တော့ဒီဟာတွေက90အောက်ပေါ့နော်ဒီကျသွားတယ်ဆိုလို့ရှိရင်တော့ဒါတိတ်ပြီးတော့မကောင်းတော့ပါဘူးဒါကတော့ SOC ပါ state of charge အခြေအနေကတော့ဒါကတော့အားသွင်းတဲ့အခြေအနေပါ85ရာခိုင်နှုန်းဒီမှာရှိတယ်ဒါကတော့သူကအားသွင်းတဲ့အခြေအနေမှာ65ပဲရှိတဲ့အတွက်အားတော့သွင်းနေတုံးပဲပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့သူ့မှာပေါ့နော်ဒီအချက်လက်တွေရအောင်မှာ brake switch signal ပေါ့နော် brake ဒီမနှင်းထားဘူးဆိုတဲ့အခြေအနေပေါ့နော်ဒါတွေကိုလည်းကျွန်တော်တို့ကြည့်လို့ရတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့လေ့လာမယ်ဆိုလို့ရှိရင်တခြားအချက်လက်တွေကိုလည်းလေ့လာလို့ရမှာပဲဖြစ်ပါတယ်ဒီမှာကတော့ကျွန်တော်ပြောပြခဲ့သလိုပဲသူရဲ့ IMB battery ရဲ့ module က114ပေါ့နော် total voltage ကဒီလောက်ရှိတယ်တစ်ခုချင်းစီကို module အလုံးပေါင်းဒီမှာဆိုရင်9ခုရှိတယ် module တစ်ခုကို16.3ပေါ့နော်ဒီလောက်ထိရှိပါတယ်ဒါကတော့သူပုံမှန်အခြေအနေပေါ့နော်ပုံမှန်အခြေအနေမှာဆိုရင်ဒီလောက်ရှိတယ်အဲ့ဒီမှာကျွန်တော်တို့က module တစ်ခုပြတ်နေပြီဆိုရင်ဒီမှာရှိနေတဲ့ဘိုးအားကလုံးဝထိုးကျနေမယ်ဥမာ6လား7လားပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့က module တစ်ခုမှာရှိနေတဲ့ battery ကဒါပြဿနာရှိနေပြီအဲ့တော့ module 9ခုရှိတယ်ဒီ battery အခြေအနေဆိုရင် module 9ခုလုံးကောင်းတယ်လို့ယူဆပါတယ်ကျွန်တော် engine ပိုင်းမှာဆိုလို့ရှိရင်ဒီလိုအချက်လက်တွေကိုကြည့်လို့ရတယ်ပေါ့နော်အားလုံးပေါင်းစာမျက်နှာကကျွန်တော်တို့6မျက်နှာပါပါတယ်အဲ့တော့ဒါကတော့10မျက်နှာမြောက်ပေါ့နော်ဒီဘက်က9မျက်နှာမြောက်ဖြစ်မယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဒါအစကနေပြီးတော့ပြန်ကြည့်တဲ့ဟာပေါ့နော်ဒါဆိုရင် page 1ပေါ့နော် page 1ကနေ90ရှိမယ်ဒါ page 2ပေါ့နော်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့အချက်လက်တွေကိုတိုက်ဆိုင်စစ်ဆေးလို့ရပါတယ်ဒါကတော့ IMA နဲ့ပတ်သက်တဲ့အချက်လက်တွေပါဒါကိုကျွန်တော်ဘက်ပြန်ထွက်လိုက်မယ်ပေါ့နော်ဘက်ပြန်ထွက်လိုက်ပြီးတဲ့အခါမှာကျွန်တော်တို့သူ့မှာဘာကိုကြည့်လို့ရလဲဆိုတော့ engine ကြည့်လို့ရတယ် engine ကိုလည်းကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်engine ဘိုင်းမှာကတော့ဘာတွေပါမလဲဆိုတော့ engine အချက်လက်တွေလည်းကြည့်လို့ရသလိုဒီ hybrid ဘိုင်းကိုလည်းဝင်ကြည့်လို့ရပါတယ် engine မှာလည်း DDC code ရှိလားမရှိလားတစ်ချက်ဖတ်ကြည့်လိုက်မယ်ဒါ DDC code လုံးဝမရှိပါဘူးဒါဆိုရင်ကျွန်တော်ပြန်ထွက်ပြီးတော့ data analyze လုပ်မယ်ဒါ data တွေကိုကျွန်တော်တို့စစ်ဆေးမယ်ပေါ့နော်ကားတစ်စီးပြုပြင်တဲ့အခါမှာ diagnostic ပေါ့နော်ကျွန်တော်တို့စစ်ဆေးတဲ့အခါမှာဒီ analyze လုပ်တဲ့ဒီ data တွေကိုစစ်ဆေးတဲ့ဟာကအရန်ကိုအရေးကြီးပါတယ်ဒီ data တွေရဲ့ဒီအချက်လက်တွေကိုကြည့်ပြီးတော့ဘယ်နေရာဘာဖြစ်လဲဆိုတဲ့ဟာကိုဒါပြုပြင်တဲ့ mechanic ကခန့်မှန်းနိုင်ရမှာပဲဖြစ်ပါတယ်ဒီမှာဆိုရင်တော့ engine ပေါ့နော် engine ရဲ့ level မှုတွေပြီးရင် throttle ရဲ့ပုံမှန်ပေါ့နော်အလုပ်လုပ်နေတဲ့အခြေအနေတွေပြီးရင်သူ့ရဲ့ coolant temperature အပူချိန်တွေလေဝင်တဲ့လေရဲ့အပူချိန်တွေပေါ့နော်ဒါတွေအကုန်လုံးကိုဒီမှာအချက်လက်တွေအကုန်လုံးဖတ်လို့ရတယ် engine load ဆိုလို့ရှိရင်လည်းဒီမှာဆိုရင် engine load က26ဖြစ်တဲ့အတွက်နည်းနည်းလေးတော့များနေတယ်ပုံမှန်ကတော့ကျွန်တော်တို့15ပုံဝင်ကျန်လောက်ရှိတယ်ပေါ့နော် aircon ဒါမဖွင့်ထားတဲ့အခြေအနေကို26ဖြစ်တဲ့အတွက်နည်းနည်းလေးတော့များနေပါတယ်ပုံမှန်ကသူက15ကနေ20ကြားပုံဝင်ကျန်လောက်ရှိတယ်ဒါတော့ engine တစ်လုံးနဲ့တစ်လုံးတော့မတူပါဘူးနောက် ignition timing မှာဆိုလို့ရှိရင်လည်းဒါ4ပေါ့နော်4ဆိုရင်တော့နည်းနည်းတော့နည်းနေတယ်ပုံမှန်ကတော့ကျွန်တော်တို့ဒီ8နဲ့12ကြားပတ်ဝန်းကျင်လောက်ပေါ့နော်ဒါပေမဲ့ကားရဲ့ model ပေါ်မူတည်ပြီးတော့အနည်းငယ်ကွာခြားပါတယ်ဒါတော့ battery voltage တွေပေါ့နော် EGR ဘိုင်းတွေဒီမှာအကုန်လုံး data ထဲမှာအကုန်လုံးကြည့်လို့ရပါတယ် aircon ဆိုရင်လည်း aircon ခလုတ်ဖွင့်ထားလားပိတ်ထားလားပေါ့နော်ဒါကိုကြည့်လို့ရတယ်ပြီးလို့ရှိရင် airflow sensor တွေဒီဘယ်လိုလုပ်နေလဲပေါ့နော်ဘိုးနဲ့လုပ်တယ်ပြီးလို့ရှိရင်gram per second နဲ့လည်းလုပ်တယ်ပေါ့နော်လေဝင်တဲ့ပမာဏဘယ်လောက်ရှိတယ်ပေါ့ဒါတွေအကုန်လုံးကြည့်လို့ရတယ် throttle position ဆိုလို့ရှိရင်လည်းဒီမှာကြည့်လို့ရပါတယ်ဒါ compressor အခြေအနေတွေအကုန်လုံးပေါ့နော်ဒီမှာအချက်လက်တွေအကုန်လုံးကြည့်လို့ရပါတယ်စာမျက်နှာအားလုံးပေါင်း17မျက်နှာရှိပါတယ်အကြမ်းမြင်တော့ဒီဟာတွေကအကုန်လုံးအနည်းသက်ဆုံးပေါ့နော်အခြေအနေဒါကကောင်းနေတဲ့အခြေအနေဖြစ်တဲ့အတွက်ကျွန်တော်တို့အခက်အခဲဖြစ်လာလို့ရှိရင်ဒီဗီဒီယိုလေးနဲ့တိုက်စစ်ပြီးတော့ကျွန်တော်ဘယ်နေရာတော့မှားနေတယ်ဆိုတဲ့ဟာလေးကိုဒီတိုက်ဆိုင်စစ်ဆေးလို့ရမှာပဲဖြစ်ပါတယ်
ဥမာလေးနဲ့ဒီမှာဆိုရင် mid fire ဘာမှမရှိဘူး0ဖြစ်နေတယ်ဒါဆိုရင်ဒါအကောင်းဆုံးအခြေအနေပေါ့နော်ကျွန်တော်တို့ဒါအားလုံးပေါင်းဒီ17မျက်နှာပေါ့နော်17မျက်နှာလုံးဟိုဒါ data တွေပါအဲ့ဒါပြီးသွားရင်ကျွန်တော် special function ပေါ့နော် special function ဆိုတာကတော့တခါကျရင်ကျွန်တော်တို့က throttle တွေပါတွေပေါ့နော်ဖြုတ်လိုက်တာပဲဖြစ်ဖြစ်ဟိုမှာလက်နဲ့လေတကားကိုတွန်းမိတာပဲဖြစ်ဖြစ်အဲ့လိုအခြေအနေမှာဆိုလို့ရှိရင် calibration ပြန်လုပ်ပြရပါတယ်အဲ့တော့ calibration လုပ်တဲ့အချိန်တွေဆိုရင်တော့ဒီမှာ TP position check ပေါ့နော် TP landing value reset ဆိုပြီးတော့ဒါလေးကိုနှိပ်ရတယ် EGR ဘိုင်းစစ်ဆေးကျင်တာလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က CKP ရဲ့ pattern တွေပေါ့နော် landing လုပ်မှာလား cleaning clear လုပ်မှာလားပေါ့နော်ဒါမှမဟုတ် ECU ကိုပဲလဲထားလို့ကျွန်တော်တို့ reset လုပ်မှာလားဒါတွေကို special function တွေကဝင်ရောက်ပြီးတော့ဒီလုပ်လို့ရမှာပဲဖြစ်ပါတယ်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်တစ်ခုချင်းစီပေါ့နော်ကျွန်တော်တို့ကလုပ်ရတယ်မှာဆိုရင် fuel pump ပေါ့နော် off tab တွေ on tab တွေပေါ့နော် on ဒီမှာဆိုရင် injector ပေါ့နော် injector တွေအမွေ injector အကုန်လုံးပေါ့နော်ဒါတွေအကုန်လုံးကိုဒီ special function ထဲမှာဒီသူ့ရဲ့အဓိကပေါ့နော် special function လို့ပြောတာဖြစ်တဲ့အတွက်အထူးပြုထားတဲ့ဟာပေါ့နော်ဒီအဓိကအနေနဲ့ပြုလုပ်ရမယ့် function တွေဆိုရင်ဒီ special function ထဲမှာရွေးချယ်ပြီးလုပ်ပြရမှာဖြစ်ပါတယ်ဒါကတော့ဒီ G scan နဲ့လုပ်ရင်တော့ဒီလိုပုံစံပေါ့နော်ဒါဆိုရင်တော့ AD ပေါ့နော် CVD ဆိုတော့ကျွန်တော်တို့ transmission တွေကိုဝင်မယ်ဆိုလို့ရှိရင်ဘယ်လိုအချက်လက်တွေပါလာမလဲပေါ့နော်သူလည်းဒီပုံမှန်အတိုင်းပဲပေါ့နော် DDC ကုတ်ဖတ်မယ် data တွေ analyze လုပ်မယ် data စစ်မယ်ပေါ့နော်ပြီးရင် special function နဲ့ဝင်ပြီးတော့ဒါကဟိုပေါ့နော်ဒီ equation တက်ပုံစံမျိုးတွေပြုလုပ်လို့ရမှာပဲဖြစ်ပါတယ်ဒီမှာဆိုရင် DDC ပေါ့နော် DDC ကုတ်ကိုဖတ်ကြည့်လိုက်မယ်ဒါကကောင်းနေတဲ့ကားဖြစ်တဲ့အတွက်ကုတ်ကတော့ဘာကုတ်မှရှိမှာမဟုတ်ပါဘူးခါလီကြရင်တော့ history code တွေကြံတတ်ပါတယ် history code ဆိုရင်တော့ရိုးတန်းဖြတ်လိုက်ရုံပါပဲအဲ့တော့ဒါကတော့ data analyze ပေါ့နော် data တွေကိုစစ်မယ်အဲ့တော့ဒီမှာဆိုရင်စာမျက်နှာ9မျက်နှာရှိတယ်ပေါ့နော်ဒါကားကလောဆယ်ရက်ထားတာဖြစ်တဲ့အတွက်0 km/h ဖြစ်မယ်ပေါ့နော်ဒါဆိုရင်သူက driver pulley တွေ breaker ရဲ့ဒီ driver pulley ကလည်းဒီလုံးဝ0ဖြစ်နေမယ် engine RPM တွေဖြစ်နေမယ်ပေါ့နော်ဒီမှာဆိုရင် drive pulley နဲ့ driver pulley ကလည်း0ပေါ့နော်အဲ့တော့သူ့ရဲ့အချက်လက်တွေအကုန်လုံးကိုလည်းဒီထဲမှာဝင်ရောက်ဖတ်လို့ရပါတယ်throttle ရဲ့ position ပေါ့နော် pedal ရဲ့ position အခြေအနေတွေလည်းဒီ AD တွေကနေပြီးတော့ဝင်ကြည့်လို့ရတယ်အဲ့တော့ AD ထဲမှာတော့ကျွန်တော်တို့မောင်းနေနေပေါ့နော်ဒီကျွန်တော်တို့က ABS ရဲ့ဒီ wheel speed sensor တွေပေါ့နော် brake speed sensor တွေကဒီဘယ် sensor တွေဘယ်လိုလုပ်လဲဆိုတဲ့ဟာတွေကိုဒီထဲမှာဖတ်လို့ရပါတယ် brake switch တွေရောအလုပ်လုပ်လာပေါ့နော်ပြီးရင်ကျွန်တော်တို့ P ပေါ့နော်ဒါကျွန်တော်ကားရက်ထားတယ် P ဆိုတဲ့ parking ရဲ့ indicator lamp လေး on နေတာဖြစ်တဲ့အတွက် P ဆိုတာ on ဖြစ်မယ်ပေါ့နော်နောက်တစ်ခုကကြတော့တကယ်လို့ back gear ထိုးထားရင်ဒီနေရာမှာ on ပြမယ်ပေါ့နော် N ထိုးထားရင် N မှာ on ပြတယ်ပေါ့နော် D လား S လား A လားပေါ့နော်ဒါတွေကိုသူက on off ပြပါတယ်ဒီမှာအဲ့တော့သူ့ရဲ့ခလုတ်တွေပေါ့နော်ဒီအလုပ်လုပ်လားမလုပ်လားဆိုတဲ့ဟာလေးကိုဒီမှာစစ်ဆေးလို့ရပါတယ်ဒီမှာကတော့နောက်တစ်ခုအနေနဲ့ပေါ့နော် special function ပေါ့နော် special function မှာလည်းအဲ့လိုပဲ ECU reset လုပ်လို့ရတယ် inverter solenoid တွေကိုစစ်ဆေးလို့ရတယ်တခါကျရင်ကျွန်တော်တို့ကဘား body ကိုဖြုတ်မကြည့်ဘဲနဲ့ပေါ့နော်ဒီအကြားအာယုံလေးနဲ့ပေါ့နော်ကျွန်တော်တို့ကဒီနေရာကနေပြီးတော့ test လုပ်မယ်အဲ့ဒါကိုသူကသွားနားထောင်မယ်ပေါ့နော်ဒါဆိုရင်ထဲထဲကဒီ solenoid တွေအလုပ်လုပ်လားမလုပ်လားဆိုတာကို special function တွေကနေပြီးတော့ကျွန်တော်ဝင်ရောက်ပြီးတော့လုပ်လို့ရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါဘက်ပြန်ထွက်လိုက်မယ်ပေါ့နော်ဘက်ပြန်ထွက်ပြီးတော့ဒီကားအနေနဲ့ကတော့ EPS ပေါ့နော်ဒီ electric power steering ဖြစ်တဲ့အတွက်ဒီထဲကိုကျွန်တော်ဝင်ပြီးတော့လေ့လာကြည့်လိုက်မယ်ဒီလက်ရဲခင်မှာပုံမှန်အတိုင်းပေါ့နော် DDC ရှိမယ် data analysis ဆိုပြီးတော့ရှိမယ်တူတူပဲပေါ့နော်ကျွန်တော်တို့ပုံမှန်အတိုင်းပဲအားလုံးပါတယ်အဲ့တော့ DDC ဖတ်ကြည့်လိုက်မယ်ဒီမှာကတော့ဒီ motor power supply voltage ဆိုပြီးတော့ပေါ်နေတယ်ဒါပေမဲ့သူကဒီဖြတ်လို့ရပါတယ် Honda ဖြစ်တဲ့အတွက်ကျွန်တော်တို့က engine နှိုးထားတဲ့အချိန်မှာတော့ဖြတ်လို့မရဘူးရိုးရိုးတန်း IG on ဆိုလို့ရှိရင်ဒီကုတ်တွေကိုဖြတ်လို့ရပါတယ်ဒါကတော့ဒီကုတ်တွေကိုဖြတ်လို့တော့ရတယ်ဒါပေမဲ့တော့မပိတ်ထားတဲ့အတွက်တော့ပေါ့နော်ရိုးတန်း on ထားပြီးတော့ engine လောဆယ်မှာနှိုးထားတဲ့အတွက်ကုတ်တွေကိုဖြတ်လို့မရတာပဲဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ data analyze ဆိုပြီးတော့ data တွေကိုဖတ်ကြည့်မယ်ဆိုတော့ကျွန်တော်တို့က
မော်တာဂန်ဖြစ်တဲ့အခါကျတော့ဒီနေရာမှာကျွန်တော်တို့အလုပ်လုပ်လားမလုပ်လားဆိုတာကိုကြည့်လို့ရတယ်ဒီကျွန်တော်တို့ဒီ steering ကိုလှည့်လိုက်တဲ့အခါမှာဒီနေရာမှာပြောင်းလဲလာလိမ့်မယ်ဒါဆိုကျွန်တော်တို့ဒီမှာဒီမော်တာအနေနဲ့လည်းအလုပ်လုပ်လားမလုပ်လားဆိုတဲ့ဟာကိုကြည့်လို့ရပါတယ်ကျွန်တော်ဒါဆိုရင် steering ကိုလှည့်ကြည့်လိုက်မယ်လှည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာအချက်လက်တွေပြောင်းလာမယ်ဘယ်ကိုလှည့်မယ်ဆိုရင် minus နဲ့ပြပြီးညာကိုလှည့်တယ်ဆိုလို့ရှိရင် plus နဲ့ပြပါတယ်ဒါကတော့ဒီ steering ထဲမှာရှိနေတဲ့အချက်လက်တွေဒါဝင်ရောက်ကြည့်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကားတစ်စီးရဲ့အထက်ထဲမှာရှိနေတဲ့အချက်လက်တွေကဒီလိုပုံစံမျိုး scan tool တွေကိုအသုံးပြုပြီးတော့ဒီဖတ်ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရိုးတန်းကုတ်လေးပဲဖတ်တာပေါ့နော်ဒါကတော့လွယ်ကူပါတယ်ဒါပေမဲ့ကျွန်တော်တို့သိရမှာကတော့အချက်လက်တွေကိုဖတ်မယ်ဖတ်ပြီးလို့ရှိရင်ဒီအချက်လက်တွေကိုပဲဒီပေါ့နော် reference ယူပြီးတော့ဒီအချက်လက်တွေကိုကိုးကားပြီးတော့ကျွန်တော်တို့ကကားပြုပြင်တဲ့အခါမှာအသုံးပြုရမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကမိတ်ဆွေတို့အတွက်အသုံးဝင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးပြုလို့ရကြိုးနှက်ပါပြီကျေးဇူးတင်ပါတယ်ခင်ဗျာ